Shalom, shalom. Yau tengok pada kini kau ingin bawa ze. HWC ye unyi hara season lima. Tuduh gua alam ne sumtui kuni ada jamlo. Siuswa pada kini nama rogo. Cimua mare. Aka kau ingin bawa de. HWC apa tiung siapa de? Pasca sangpi ne. Jono tiung siapa de? HIC ya siya. Pasca kimole di ni ane cido de mare. Jono nama ya ro kuki download kau bare. ไอ้ฉันสิติดออกมาปาวินฮู้ซองนี่แหละทุกที่เอาไปบาเรอารมณ์เนี่ยด้วยอ่ะตะเกเบ้วันตาบาเรทีนี้อารมณ์โหจนเอาตัดตาแท้มาพระทิกินสกาเปล่าเลยตัดที่คันเช่นเนี่ยจนเอาตัดตาที่เสาเคเรียเนี่ยจนเอาตัดตากูตุนตินเคเรนกบัดดอรี่แท้ก็นี่อันเองไงอารมณ์โหวิมยาตัดที่คันเช่นน่ะผิดเด้ทีนี้ด้วยจนเอาอยู่ซองละได้ข้องสิงก็รออำมันเตียวกูไม่ยอมเว้ยตะมาเตียวกูยอมจีบา Tu ya go, ini tu eh, kau sini ni, you sanggup apa deh?
ဒီနေ့တက်သေးခံခြင်းတဲ့အရာအကြောင်းအရာနှစ်ခုရှိပါတယ်။အဲဒီအရာကတော့ကျွန်တော်အသက်တာကိုကြာရှုံးစေခဲ့တဲ့ကျွန်တော်ကိုယ်ကိုမှန်တဲ့ထင်တဲ့မှန်တယ်ထင်ခဲ့တဲ့အမှန်တရားများနဲ့ကျွန်တော်အသက်တာကိုအားပေးခဲ့တဲ့ကျွန်တော်အသက်တာကိုတည်ဆောက်ခဲ့တဲ့တမန်တရားများကိုအနေငယ်တက်သေးခံခြင်းတာဖြစ်တယ်။ပထမအဦးဆုံးကျွန်တော်ကိုငယ်ရွယ်တဲ့အချိန်ကနေအခုချိန်ထိကိုယ့်ကိုမှန်တယ်ထင်ပြီးတော့နော်အဲ့ဒီအမှန်တရားတွေကနေကျွန်တော်ဆွဲချခဲ့တဲ့အကြောင်းအရာတွေပေါင်းများစွာရှိပါတယ်။ဥပမာကျွန်တော်အရင်တော့ဆိုရင်ကိုယ့်ကိုထင်ခဲ့မိတယ်။ဟာငါသင်းဆူကောင်းတယ်။သင်းဆူတက်တယ်။စသဖြင့်ပေါ့နော်။ကိုယ်မဟုတ်တာကြီးကိုကတကယ်မှန်တယ်ထင်တဲ့ဟာမှာအဲ့ဒီအရာအပြင်အချက်တကွဲအကျိုးနဲ့ပေါ့နော်။ဖျက်သိခင်ဘုန်းတော်မထင်ရှားစေတဲ့ဖြစ်ပျက်တွေလည်းအများကြီးရှိခဲ့ဘူးပါလေ။အဲ့လိုပဲကျွန်တော်၄တန်း၅တန်း၆တန်းတွေမှာအစင့်တစ်တွေရခဲ့ဘူးတဲ့ခါမှာကျွန်တော်ကိုယ့်ကိုစတော်တယ်ထင်ခဲ့ပြီးတော့ဆယ်တန်းကြတော့ကျွန်တော်အားလုံးကဒီလိုတော့ဟာလာဒီဒီပါပါမယ်ဆိုတော့ညလည်းရေရိုးပဲအောင်ခဲ့တယ်စသဖြင့်ပေါ့နော်ကိုယ့်အကိုတော်တယ်ထင်ပြီးတော့ဖီးယားကိုအားမကိုခဲ့တဲ့အခါမှာကိုယ့်ကိုမှန်တယ်လို့ထင်ထားတဲ့အမှန်တရားတွေအားလုံးကငယ်ပဲကျွန်တော်အသက်တာရဲ့လမ်းဆုံးကိုပြန်ကြည့်မယ်ဆိုရင်အမှန်တရားအပေါ်မှာခြေခံတဲ့အရာတွေအကုန်လုံးကဖျက်သိခင်ဘုန်းတော်ရှုံချစရာပဲအမြဲတမ်းဖြစ်သွားခဲ့တာဖြစ်တယ်ကျွန်တော်အသက်တာထဲမှာတကယ်ချင်းအပေါင်းတင်ကြားထဲမှာကျွန်တော်ဟာပေါင်းတင်ဆက်ဆံရေးမှာဝင်ဆက်တယ်ဟုတ်လားမိတ်ဆွေအပေါင်းတင်များနဲ့ဆိုရှယ်ကြတယ်အဲ့လိုကိုယ့်ကိုထင်ပြီးတော့ဒီအရာကမှန်တယ်ဥမာဆိုရှယ်ရန်ကြတဲ့ခါမှာတကယ်ချင်းတွေကလည်းရေးလေးစိတ်တပွားလောက်တောက်ပါအောင်မယောက်ချားမဟုတ်ဘူးလားဟုတ်တာပေါ့အမေတစ်ခွက်လောက်တောက်လိုက်ပါအောင်အကြောင်မတောက်တော့ဘူးမယောက်ချားမဟုတ်လေယောက်ချားဆိုတာလုပ်ဘူးရမယ်စသဖြင့်ဟုတ်သားပဲယောက်ချားလေးဆိုတာအဲ့လိုအကုန်အစုံလုပ်ဘူးရမယ်စသဖြင့်လူတွေသတ်မှတ်ထားတဲ့အမှန်တရားအပေါ်မှာကျွန်တော်ဟာချင်းချင်းဝင်ရောက်မိတဲ့အခါမှာအဲ့ဒီအပေါ်မှာကျွန်တော်ဟာချီတလှမ်းပြီးတလှမ်းတိုးဝင်သွားမိတဲ့အခါမှာလူတွေကပြောပါတယ်ဟာမင်းကလည်းစိတ်ပါကွာဟင်းမလုပ်ဘူးဆိုရင်ဒီစစ်လေးမတောက်တော့ဘူးဆိုရင်တကယ်ပြတ်တယ်စိတ်ပါကွာလို့ပြောတော့ညာလဲเนาะတစ်ချိန်မှာကျွန်တော်စိတ်ပါကွာနဲ့ပြောပြီးတော့เนาะကျွန်တော်တို့ရုံမထွက်နိုင်ရလောက်အောင်လှည့်ပြန်လို့မရနိုင်ရလောက်အောင်ချီတော်မှုတွေမြောက်များစွာနော်လောက်ကဲ့ချီတော်မှုတွေကျွန်တော်တက်တာမှာအများကြီးဂျုံတွေးခဲ့ရတာဖြစ်တယ်။ချက်တကွဲကျုံနေချင်းလည်းမြောက်များစွာဂျုံတွေးခဲ့ရတာဖြစ်တယ်။အဲ့ဒီနေရာတွေကဘယ်အရာပေါ်မှာအခြေခံမိတယ်လဲဆိုတော့ငါလုံနိုင်တယ်၊ငါတော်တယ်၊ငါတက်တယ်၊ငါ့ရဲ့ခွန်အားငါညံကောင်းတဲ့သူဖြစ်တယ်၊ငါကြိုးစားရင်ငါလုံနိုင်တယ်၊ငါအရင်တော့ဒီလိုပဲဖြည့်ရှင်းခဲ့တာဆိုပြီးတော့ကိုယ့်ရဲ့အသက်တာပေါ်မှာကိုယ်ခံယူထားတဲ့အမှန်တရားပေါ်မှာပဲအခြေခံတဲ့အခါမှာရလက်ကကျွန်တော်အသက်တာမှာဂျုံတွေးခဲ့ရတဲ့ရလက်တွေကတော့ဖျားသခင်ဘုန်းတော်ရှုံချစရာတွေကြီးပဲဖြစ်ခဲ့တာဖြစ်တယ်။ဂျေဇုတော်အကြောင်းကျွန်တော်2011ခုနှစ်မှာစင်ကာပူနိုင်ငံကိုရောက်ရှိခဲ့တာဖြစ်တယ်။2011ခုနှစ်မှာပဲ HRC အသင်းတော်ကိုဖျားသခင်ကလမ်းပြချင်းအဖြစ်ရောက်ရှိခဲ့ပါတယ်။ပထမအဦးဆုံးကျွန်တော်အသက်တာကို HRC အသင်းတော်မှာဖျားသခင်ကစကားပြောခဲ့တဲ့ချမ်းပိုင်လေးရှိပါတယ်။အဲ့ဒီနေရာကတော့နှုတ်ကပတ်တော်ဒီအကျွန်ုပ်ချီရှိမှာမိခွက်ဖြစ်၍အကျွန်ုပ်လမ်းခီးကိုလင်းစေပါ၏။အဲတုန်းကပါစတာ root.com ဆီမှာခေါ်မှာ HIC Sunday Service တခုမှာတရားဒေသနာဝင်ခိုင်းတဲ့ထူချမ်းပိုက်လေးကိုဝင်ခခဲ့တာဖြစ်တယ်။အဲချမ်းပိုက်ကျွန်တော်နှလုံးသားထဲမှာတကယ်ဝင်ရောက်နေရယူပြီးတော့ဘုရားသခင်ကျွန်တော်စကားတွေအများကြီးပြောတယ်။အော်ဘုရားသခင်ကျွန်တော်အသက်တာမှာကိုမှန်တယ်လို့ထင်တဲ့အရာတွေတကယ်မှောင်မိုက်တွေဖြစ်တယ်။ကျွန်တော်အလင်းပေးပါကျွန်တော်လမ်းခီးကိုတွင်တင်ပါဆိုပြီးထူနှုတ်ကပတ်တော်ကိုကျွန်တော်တမတရားကိုဆုတ်ကင်လာတဲ့ခါမှာဖက်သခင်ကကျွန်တော်စကားအများကြီးပြောခဲ့ပါတယ်ကျွန်တော်တွင်တင်ခဲ့ပါတယ်ကျွန်တော်ဒီလူငယ်တဘာဝเนาะတောက်စားတက်တဲ့အရာလေးတို့ကျွန်တော်လွတ်မြောက်ခြင်းတယ်မလွတ်မြောက်နိုင်ဘူးဖက်သခင်ကျွန်တော်လမ်းပြပါလို့ပြောတဲ့ခါမှာထိုနှုတ်ကပတ်တော်အပြင်ဖက်သခင်ကျွန်တော်စကားပြောခဲ့တယ်ဟုတ်ပြီငါသားကြီးမင်းနဲ့ပေါင်းတင်းနေတဲ့အပေါင်းတင်းတကယ်ချင်းတွေထဲကနေမင်းထွက်လာခဲ့ပါသူတို့နဲ့မှပေါင်းနေတော့လို့ပြောတဲ့အခါမှာအော်ဟုတ်ပြီဖက်သခင်ကိုတော့ပြောရင်တော့ကိုတော့ပြောတဲ့အတိုင်းကျွန်တော်လိုက်နာပါမယ်ဆိုတော့ကျွန်တော်ဟိုအဲ့ဒီတခွန်းလေးပဲကျွန်တော်ရခဲ့တာပါနှုတ်ကပတ်တော်ကိုတမန်တရားကျွန်တော်အများကြီးမရခဲ့ပါဘူးအဲ့ဒီပုံကျွန်တော်လက်လျှောက်လာတယ်တငယ်ချင်းတွေခေါ်ရင်ကျွန်တော်မလိုက်တော့ဘူးတငယ်ချင်းတွေကအမျိုးမျိုးကျွန်တော်ပြောတော့ပေါ့အာမင်းကအရန်ဖြူစင်တဲ့လူဖြစ်သွားပြီပေါ့စသဖြင့်ခနဲ့တဲ့စကားတွေရှုံချတဲ့စကားတွေအများကြီးပြောတယ်တစ်ဖက်မှာလည်းကျွန်တော်လက်ရှိပေါင်းတင်းနေတဲ့အပေါင်းတင်းတွေကိုကျွန်တော်စွန့်ခွာလာတဲ့အခါမှာအဲ့မှာကျွန်တော်မှလည်းတကယ်ချင်းမရှိဘူးမိတ်ဆွေအပေါင်းအသင်းမရှိဘူးကျွန်တော်တဲခိုးတဲ့အိမ်ကနေအလုပ်ဖျားချောင်းအိမ်ကျွန်တော်လက်ရှိပေါင်းတဲ့အပေါင်းအသင်းကိုဆွန့်ခွာတဲ့ခါမှာကျွန်တော်ကအထီးကျန်ဆန်းတယ်လို့တယောက်တည်းဖြစ်တယ်လို့ခံစားရတဲ့အနည်းရတဲ့ရှိတော်ညာလဲနှုတ်ကပတ်တော်ပြောတဲ့အပေါ်မှာကျွန်တော်လိုက်လျှောက်လာတဲ့ခါမှာဖျားသခင်ကကျွန်တော်ကို
နှုတ်ကပတ်တော်နဲ့ဆွဲခေါ်တဲ့တငယ်ချင်းမြောက်များစွာအခုချိန်မှာကျွန်တော်တက်တော်ဖျားသခင်ကောင်းကြီးပြီးခဲ့တာဖြစ်တယ်။လူဖျားသခင်နာမတော်တိုင်ပုံကြီးချင်းရှိပါစေ။နှုတ်ကပတ်တော်ဒီအကျွန်ုပ်ချီရှိမှာမိခွက်ဖြစ်၍အကျွန်ုပ်လမ်းခီးကိုလင်းစေပါ၏။ဒီနှုတ်ကပတ်တော်ကိုဆက်လိုက်ပြီးကျွန်တော်ဆွဲကင်ရင်တဲ့အခါမှာဖျားသခင်နောက်ထပ်အလင်းတစ်ခုပြန်ပေးလာပါတယ်။အဲ့ဒါကတော့ငါသားမင်းရဲ့အဖေအမေတွေကိုအပြစ်ခွလို့ချင်းတောင်းခံပါမင်းအဖေအမေတွေကိုချစ်တဲ့အကြောင်းဖုန်းဆက်ပြီးပြောပါဆိုစကားပြောလာတဲ့အခါမှာကျွန်တော်မတိစိတ်ထဲမှာကျွန်တော်လက်ခံထားတဲ့အမှန်တရားအแทမှာအဲ့ဒီအချိန်ခါလုံးကကျွန်တော်အဖေဒီအမေဒီဥပမာချီတော်မိတဲ့ຢာတွေဖြစ်ရှိတယ်အဖေတို့မိတို့ဒီလိုလှုပ်သိရင်တားနဲ့မလှုပ်ခဲလို့ဒီလိုလှုပ်ခဲလို့ကျွန်တော်မိသားစုဒီလိုဒုက္ခရောက်ခဲ့ရတာဒီလိုအခက်ခဲနဲ့ကြုံတွေ့ခဲ့ရတာဆိုပြီးတော့ကျွန်တော်မတိစိတ်ထဲမှာမိခင်တွေကိုဖခင်တွေကိုကျွန်တော်ချီတော်မိတဲ့အရာတွေရှိတယ်နှုတ်ကပတ်တော်ကမဟုတ်ဘူးငါသားအဖေအမေဆိုတာဖျားသခင်ကောင်းကြီးပေးထားတဲ့သူတွေဖြစ်တယ်မိဘအောင်ယူတည်ဆိုတာပြုအောင်မယ်ဆိုနှုတ်ပတ်တော်နဲ့ပြန်ပြောလာတဲ့အခါမှာအဲ့ညပါပဲကျွန်တော်မျက်ရည်နဲ့အဖေအမေအဖေကိုရမ်းချစ်တယ်အမေကိုရမ်းချစ်တယ်ကျွန်တော်အမေတို့အဖေတို့ဘောမှာပြင်မာမိတဲ့အပြစ်တွေကိုခွန့်လွတ်ပါတော့လို့ကျွန်တော်ဝန်ချတောင်းပန်ခဲ့တဲ့အခါမှာဖေနဲ့အမေကလည်းကျွန်တော်ငါသားရေမင်းခွန့်လွတ်ပါလို့မတောင်းခင်တုန်းကတည်းကမင်းငါတို့ခွန့်လွတ်ပြီးသားပါတဲ့မင်းငါတို့ချစ်ပြီးသားပါတဲ့မင်းကောင်းကြီးတွေပိတ်မှာဆိုလို့မိခုလိုချင်းမတောင်းခင်ခင်ကတည်းကဆူတောင်းပြီးတော့ခွန့်လွတ်ပြီးသားဖြစ်တယ်ဆိုရက်မိခင်ဖခင်မြတ်တာကိုကျွန်တော်အတိတ်တစ်ပတ်ပြန်ခံစားလာတဲ့အခါမှာတမန်တော်ကကျွန်တော်အသက်တာထဲမှာလူမြောက်ချင်းအများကြီးပြီးခဲ့တာဖြစ်တယ်တမန်တော်ကကျွန်တော်တို့ငွေကြေးနဲ့အပေါင်းအသင်းတွေကြားထဲမှာမရနိုင်တဲ့ညီသက်ချင်းမရနိုင်တဲ့တကယ့်မြတ်တာစစ်လောကထဲမှာမရနိုင်တဲ့တကယ့်လူမြောက်ချင်းအစစ်ကိုရရှိခဲ့တာဖြစ်တယ်အာမင်သူနှုတ်ပတ်တော်ပေးတဲ့ဖျားသခင်ကိုလည်းကျေးဇူးတင်ပါတယ်နှုတ်ပတ်တော်ဝင်ခဲ့ခဲ့တဲ့အဲ့ဒီအခါတုန်းကကျွန်တော်ဝင်ခဲ့ပြီးခဲ့တဲ့ဆရာမခေါ်မလဲဒီနေရာကနေကျေးဇူးတင်ကြောင်းထပ်ပြောပြချင်ပါတယ်2014ခုနှစ်ရောက်လာတဲ့အခါမှာကျွန်တော်စင်ကာပူမှာအလုပ်ခက်ခဲဖြစ်သွားတယ်ကျွန်တော်အလုပ်တစ်ထက်ရှာလိုက်ရတယ်အဲ့ဒီခရင်တုန်းကကျွန်တော်ဖခင်ကကျွန်တော်ခွန်အားပေးခဲ့တဲ့နှုတ်ပတ်တော်တစ်ပိုက်ရှိပါတယ်အဲ့ဒါကတော့122ခုမြောက်သောစာလံအပိုင်ငယ်1နဲ့2ဖြစ်တယ်ငါ့ကိုမဆာချင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးတို့ငါမျှော်ကြည့်၏။ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောထာဝရဘုရားထံတော်မှငါ့ကိုမဆာချင်းဒီပေါ်ထွက်ရ၏။ထိုနှုတ်ကပတ်တော်နဲ့ကျွန်တော်ဖေကကျွန်တော်ခွန်အားပေးလာတဲ့အခါမှာအော်ဘုရားသခင်ကျွန်တော်အလုရဖို့ဟိုအကိုကြီးကိုအပူကတ်ရဒီအကိုကြီးကိုတောင်းရအာကိုတို့စီမှာအမတို့စီမှာအလုလေးရှင်ကျွန်တော်ကူညီပါအောင်သတိဖြင့်လူတွေစီမှာကျွန်တော်အပူကတ်မိတဲ့အနေထားမှာဘုရားသခင်ကျွန်တော်ကိုသူချမ်းပိုက်တဲ့စကားပြောခဲ့တာဖြစ်တယ်။အော်ဖတ်ကင်ကျူးတင်နေကျွန်တော်အလုပ်ပေးမှာကိုတော့ဖြစ်တယ်။ကျွန်တော်ထောက်ပံ့မှာကိုတော့ဖြစ်တယ်။အိုးတောင်ရိုးစီကနေကျွန်တော်ကိုမဆာချင်းအကြောင်းပေါ်မှာမဟုတ်ဘဲနဲ့။ထာဝရဘုရားစီကနေပဲကျွန်တော်ကိုမဆာချင်းအကြောင်းပေါ်မယ်ဆိုနှုတ်ပတ်တော့ရလာတဲ့ခါမှာတကယ်ကိုမဖြစ်နိုင်တဲ့အခြေအနေပါ။တကယ်လည်းရမ်းလဲဝမ်းနေတယ်။မိသားစုကျွန်တော်ထောက်ပံ့ဖို့ရှိတယ်။မိသားစုအကျွေးတွေကျွန်တော်ဆက်ချင်တယ်။မိဘတွေကျွန်တော်ထောက်ပံ့ချင်တယ်။တော်တော်လေးလက်ရှိအခြေအနေကလုံးဝမျောလင့်ချက် 0 interview တစ်ခုတော့မှကျွန်တော်မရတဲ့အနေအထားမျိုးမှာနှုတ်ကပတ်တော်ကိုဝန်ခံဖို့နှုတ်ကပတ်တော်ကိုအပိုင်သိမ်းဖို့ဖျားသခင်ကျွန်တော်စကားပြောလာခဲ့တယ်အခြေအနေကတော့အယိုးကဲ့သို့၆တွေ့နေတဲ့အခြေအနေဖြစ်ပါတယ်အခြေအနေကတော့တကယ်ပဲကျွန်တော်စိတ်တကျစရာဖြစ်တော်ညာလဲနေ့တိုင်းကျွန်တော်ရရှိတဲ့နှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့နေ့စဉ်ဝန်ခံခဲ့တယ်စာရ23ထာဝရဘုရားသခင်ငါ၏တိုးထင်းဖြစ်တော်မူ၏ငါသည်စိရဲမခံရစိန်လန်းတော့ကြက်စားအရက်တို့ငါ့ကိုပို့ဆောင်တော်မူ၏တအားတော်မြင့်နာတို့လမ်းပြတော်မူ၏ငါဝိညာဉ်ကိုအဖြစ်နာမတော်အဖိုးလုံးငါတရားလမ်းတဲ့တို့ထွေးဆောင်တော်မူ၏နှုတ်ကပတ်တော်တွေကိုဝန်ခံရတာထိုနေ့ထိုအချိန်တော့တကယ်အရသာရှိတယ်မြင်ရတဲ့အခြေအနေနဲ့လုံးဝမသက်ဆိုင်ပဲနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဝန်ခံလာတဲ့အခါမှာအသက်တာမှာတကယ်ညီတဲ့ချင်းရရှိခဲ့တာဖြစ်တယ်ညီတဲ့ချင်းပေးခဲ့တာဖြစ်တယ်ကြည့်တော့ပြန်ရည်တွက်ပါလေကျွန်တော်အလောက်ရှာတဲ့တရားနဲ့6ရက်မြောက်နေ့မှာယခုအချိန်ထိကျွန်တော်မှတ်မိပါသေးတယ်ကျွန်တော်အမြဲတမ်းတက်တည်ခံနိုင်မရိုးနိုင်ပါဘူးတရားနဲ့6ရက်ကြာလာတဲ့အခါမှာဖျားသခင်ကကျွန်တော်တကယ်စင်ကာပူနိုင်ငံမှာအရန်ခက်ခဲတဲ့အနေအထားမျိုးမှာကျွန်တော်ရဲ့အယီချင်းကျွန်တော်အတီးဆုံးဖြစ်တယ်ကျွန်တော်ရရှိခဲ့တဲ့ဘွဲ့တွေကဒီနိုင်ငံမှာအလောက်ရဖို့အထိ qualify မဖြစ်ပါဘူးတော်တော်လေဖျားသခင်ကကျွန်တော်ကိုကဲကျေးဇူးနဲ့ဂိူနာတော်အားဖြင့်ကျွန်တော်ချီးမြှောက်တယ်ကျွန်တော်ကောင်းရင်ပေးတယ်ဒီနိုင်ငံမှာအလုပ်ရစေတယ်တက်ရှင်နဲ့ HNC အတင်းတော်မှာပါဝင်ခွင့်ရစေတာဖခင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်ချစ်တဲ့ညီကောင်မတော်များကျွန်တော်တို့အသက်တာမှာကျွန်တော်တို့ရဲ့
ခွန်အားနဲ့လှုပ်ဆောင်နိုင်တဲ့အရာကအတိုင်းအတာရှိပါတယ်ကျွန်တော်တို့လုံနိုင်တယ်ဒါငါအမှန်ငါအလုပ်စူးစမ်းပဲလုပ်မယ်ဆိုရင်ငါအလုပ်ရမယ်ငါခွန်အားနဲ့လုပ်မယ်ဆိုရင်တော့ငါကြီးပွားမယ်ဆိုတဲ့အမှန်တရားကတစ်ချိန်မှာနေဝင်သွားတဲ့အချိန်နေကျွန်တော်တို့ကြောခိုင်းသွားတဲ့အချိန်နေမျောလင့်ချက်တွေလုံးဝမှောင်မိုက်သွားတဲ့အချိန်နေရောက်နိုင်ပါတယ်သို့တော့နှုတ်ကပတ်တော်ဒီလိုတော့တမန်တရားကိုကျွန်တော်တို့ဆွဲကင်လာတဲ့အခါမှာနှုတ်ကပတ်တော်ကိုကျွန်တော်အတွက်ဖြစ်တယ်လို့ကျွန်တော်တို့ခံယူလာတဲ့အခါမှာကျွန်တော်တို့အတွက်အလင်းကိုနှုတ်ကပတ်တော်ကပေးတာဖြစ်တယ်ကျွန်တော်အတွက်အသက်ကိုဖခင်ကပေးတာဖြစ်တယ်ကျွန်တော်တို့အတွက်ထောက်ပံ့ခြင်းကိုထာဝရဘုရားကျွန်တော်ဓာတ်ရိုက်ပေးလာတာဖြစ်တယ်ထို့ဖခင်နာမတော်တာ၏ဘုန်းကြီးရှင်ရှိပါစေအာမင်နောက်ဆုံးပေးကျွန်တော်သက်သေခံခြင်းနဲ့ကျွန်တော်အသက်တာကိုဖခင်စကားပြောခဲ့တယ်နှုတ်ကပတ်တော်တပိုက်ရှိပါတယ်အဲ့ဒါကတော့ယေရမိအနာဂတ်ကျမ်းအခန်းကြီး29အငယ်17ဖြစ်ပါတယ်တပံမိန်တော်မူသည်ကငါသည်တင်တို့ကိုအကျိုးနှဲစေခြင်းကကြံစီသောအကြံမဟုတ်ပဲတင်တို့သည်မျောလင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝှက်စေခြင်းကသာတင်တို့အဖို့ကြံစီသောအကြံတို့ငါသည်၏လို့ဘုရားသခင်ကထိုနှုတ်ကပတ်တော်ကိုကျွန်တော်စကားပြောတဲ့အခါမှာအလုံးလဲယနေ့ကြုံတွေ့နေရတဲ့အခြေအနေနော်ကိုရိုနာဗိုင်းရပကြောင့်မလို့အလုပ်တွေအဆင်မပြေဘူးကျွန်တော်တို့ကျန်းမာရေးတွေအရန်တရီထားနေရတဲ့အနေအထားမျိုးမှာထိုနှုတ်ကပတ်တော်ကိုဆရာကင်းအားဖြင့်ဘုရားသခင်ကျွန်တော်ကိုပြောလာတဲ့အခါမှာအော်ဘုရားသခင်ကျွန်တော်အနာဂတ်ကဘယ်လိုလဲကျွန်တော်ရှေ့ဆက်သွားမယ်လမ်းခီးကဘယ်လိုလဲမဟုတ်ဘူးငါသားညီမစွာနေလို့နှုတ်ကပတ်တော်ကျွန်တော်ပြောတဲ့အခါမှာကျွန်တော်ကနှုတ်ကပတ်တော်ကိုပဲရွေးချယ်ပြီးတော့အရယူခဲ့တာဖြစ်တယ်ချစ်တဲ့ယုံကြည်သူများဒီကနေ့ယေရမိအခန်းကြီး29အငယ်17အဖြစ်ဖခင်ကျွန်တော်စကားပြောသလိုတင့်ကိုလည်းဖခင်စကားပြောပါစေကျွန်တော်တို့လက်ရှိကြုံတွေ့နေရတဲ့အခက်အခဲပြဿနာတွေဟာတယောက်တစ်ယောက်တူမှာမဟုတ်တော့ညာလဲကျွန်တော်တို့အတွက်ဖခင်ကတူညီတဲ့အဖြေကတော့ကျွန်တော်တို့အတွက်အကျိုးနဲ့ဖို့အကြံစီတဲ့အကြံစီမဟုတ်ပဲကျွန်တော်တို့အသက်တာမှာကြုံတွေ့နေရတဲ့နေ့စဉ်အခက်အခဲနေ့စဉ်ပြဿနာအကုန်လုံးဟာဖခင်ကျွန်တော်တို့ကောင်းဖို့အတွက်အမြဲတမ်းကြံစီတယ်ဆိုတာကိုယုံကြည်ပါစိတ်ချပါနှုတ်ကပတ်တော်ဒီကနေ့အကောင်းဆုံးကိုပြန်ပြောမယ်ဆိုရင်အမှန်တရားကိုမယုံဘဲတမန်တရားကိုယုံကြည်ပါမှန်တရားကိုမယုံဘဲတမန်တရားကိုယုံကြည်ပါကျွန်တော်တို့ဇာတိမျက်စိနဲ့မြင်နေတဲ့အရာတွေကျွန်တော်တို့ဇာတိမျက်စိနဲ့ကြားနေတဲ့အရာတွေကိုမယုံပါနဲ့နှုတ်ပေါ်တော်ထဲမှာရှိပါတယ်မောရှိကယောရှုနဲ့ကာလပ်เนาะကျွန်တော်တို့တည်တည်တရအမျိုးဆက်နှစ်ယောက်ကိုခါနန်ပြည်စူးစမ်းဖို့လွတ်လိုက်တဲ့အခါမှာပြန်လာကြတဲ့ report ကနှစ်ခုဖြစ်တယ်တချို့ကအာနာကအမျိုးတွေဖြစ်တယ်ဘလူးမျိုးတွေဖြစ်တယ်ငါတို့တော့ကိုကျိုးနေပါပြီလို့report တစ်ခုထွက်လာခဲ့ပြီးတော့နောက်တဲ့ report တစ်ခုယောရှုနဲ့ကာလက်ပြူဆောင်လာတော့ထိုးနေရမှာတဲ့စပစ်တီးတွေကတခိုင်ကိုနှစ်ယောက်ထမ်းအသည့်ထိကြီးတယ်ငါတို့အတွက်စားစရာဖြစ်တယ်ငါတို့အတွက်ကောင်းကြီးမင်္ဂလာဖြစ်စရာမြေဖြစ်တယ်ထိုးနေရမှာတော့တွားပြီးတော့အမြန်တွားပြီးတော့တိမ့်ပိုက်ကြရအောင်ဆိုပြီးတော့ report တစ်ခုထွက်လာတဲ့အနေထားကိုကျွန်တော်တို့သင်ခန်းစာယူရအောင်အခြေအနေကတော့ကျွန်တော်တို့ကြုံတွေ့နေရတဲ့အခြေအနေကတော့အတူတူပဲဖြစ်မှာဖြစ်ပါတယ်တိုးတော်လဲလက်ရှိအခြေအနေပေါ်မှာတမန်တော်ပေါ်အခြေခံပြီးတော့ကျွန်တော်တို့ကတုံ့ပြန်ဖို့ဖြစ်တယ်ကျွန်တော်တို့မြင်တဲ့အပေါ်မှာကျွန်တော်တို့ကြားတဲ့အရာတွေပေါ်မှာကျွန်တော်တို့အမှန်တရားနဲ့မဆုံးဖြတ်ပဲနဲ့နှုတ်ကပတ်တော်တမန်တော်တင်ကိုဘယ်လိုပြောတာလဲနှုတ်ကပတ်တော်တမန်တော်ဘယ်လိုဖြစ်စီတာလဲဆိုတာကိုကျွန်တော်တို့ကရှင်းလင်းစွာတိဖို့ရန်အတွက်လဲဒီနေရာကနေအားလုံးကိုယေရှုမြတ်သားနဲ့တိုက်တွန်းပေးရစေအာဗြဟံကိုဖျားသခင်ကတင်ကလူမျိုးကြီးဖြစ်စေမယ်နော်လူမျိုးအပေါင်းရဲ့ဖခင်ဖြစ်စီမယ်လို့ဂတိတော်ပြောလာတဲ့အခါမှာအာဗြဟံထိုဂတိတော်မပြည့်စုံခင်မှာကျွန်တော်တို့အတွက်သင်ခန်းစာယူစရာဖြစ်ပျက်တစ်ခုကိုကျွန်တော်ပြောပြချင်ပါတယ်ဆာရာကသူ့အမျိုးသမီးကအသက်လည်းကြီးပြီးသွေးလည်းဆုံးပြီကျွန်တော်တို့အတွက်နီးလမ်းမရှိတော့ဘူးကျွန်မတို့အတွက်နီးလမ်းမရှိတော့ဘူးကျွန်မရှင့်ကိုကလေးမပေးနိုင်တဲ့အနေအထားလုံးဝမရှိတော့ဘူးဆိုတဲ့အခါမှာဖခင်ရဲ့ဂတိတော်လည်းသူတို့ရလာတယ်လက်ရှိအခြေအနေကလည်းမဖြစ်နိုင်ဘူးဆိုတဲ့အခါမှာဖခင်ရလာတဲ့ဂတိတော်ကိုသူတို့ကသူတို့ရဲ့ဇာတိအတွေးခေါ်နဲ့ရောထွေးမိလာတဲ့အခါမှာနော်ခါနန်ဂျိုမျိုးသူမျိုးနဲ့အတူတူအိပ်ပြီးတော့အစ်ရှိမလာဒီလိုတော့ဂတိတော်နဲ့မဆက်ဆိုင်တဲ့သားကိုမွေးလာခဲ့တာဖြစ်တယ်ကျွန်တော်ကြားဘူးတလောက်ကျွန်တော်တီးတလောက်ဆိုရင်ဖခင်ကအစ်ရှိမလာမွေးပြီးတော့73နှစ်တိတိကျွန်တော်တို့အာဗြဟံကိုစကားမပြောတော့ဘူးလို့ကျွန်တော်ကြားဘူးပါတယ်ကျွန်တော်အသက်တာမှာနော်အငတ်ဘေးကျွန်တော်အသက်တာမှာငတ်မှုချင်းဘေးကပ်ဘေးအများကြီးကြုံတွေ့နိုင်တော့တယ်ကြုံတွေ့နိုင်ပါတယ်တိုးတော်လဲဖျားသခင်ရဲ့နှုတ်ကပတ်တော်ခေါင်းပါခြင်းဖျားသခင်ရဲ့နှုတ်ကပတ်တော်မရရှိတော့ခြင်းအဲ့ဒီကပ်ဘေးကကြောက်စရာအကောင်းဆုံးဖြစ်တယ်အာဗြဟံအသက်တာအဖြစ်ကျွန်တော်သင်ခန်းစာယူမိတာကတော့ဖျားသခင်ရဲ့အတန်တော်ကိုကျွန်တော်တို့
ကြားတဲ့အတ္တတာမှာရှိနေတော်냐လေအဲ့ဒီနှုတ်ကပတ်တော်ရလာတဲ့အတန်ကိုကျွန်တော်တို့ရဲ့ဖြစ်ချင်တဲ့ဇာတိနဲ့မရောထွေးမိဖို့ဒီနေ့ကျွန်တော်အယံကိုသင်ခန်းစာယူမိပါတယ်အထုံနီး၎င်းပဲဒီနေ့ယုံကြည်သူအယောက်တိုင်းကျွန်တော်တို့လက်ရှိဖြစ်ပျက်နေတဲ့အခြေအနေလက်ရှိခံစားနေတဲ့ဝေဒနာလက်ရှိကြုံတွေ့နေရတဲ့ခက်ခဲမှုကြက်တဲမှုဘေးကြံ့နံကြက်ဖြစ်နေတဲ့အနေအထားထဲကနေကျွန်တော်တို့อ๋อผิดตัดไปแล้วด่าโลกตันเตียไปเลยด่าผิดตัดไปเลยดีโหลไปบ่ဆိုပြီးတော့ကျွန်တော်โลกตันเตียมาดูถอดตัวခြင်းမရှိပဲเนี่ยตมาเตียก็ติ้นကိုအလင်းပေးပါစေฮาเลลูยาဖျားသခင်ရဲ့ထောက်ပံ့ခြင်းကติ้นကိုကျမ်းမာခြင်းအဖြစ်ထင်ရှားပါစေဖျားသခင်ရဲ့ထောက်ပံ့ခြင်းကติ้นကိုမတရက်ထုမတရက်ဖို့အခွင့်ပေးပါစေอาเมนဖျားသခင်ရဲ့မေတ္တာနဲ့ဖျားသခင်ရဲ့ตมาเตียကติ้นရဲ့အသက်တာမှာချီနောင်နေတဲ့အရာတွေအလုံးစုံထဲကနေလွတ်မြောက်တော့အခွင့်ကိုပေးပါစေအရောက်တိုင်းဖခင်ကောင်းကြီးပေးပါစေဒီကနေ့နှုတ်ကပတ်တော်အားဖြင့်အရောက်တိုင်းရဲ့အသက်တာမှာဖခင်စကားပြောမလို့ယုံကြည်ပါတယ်ဆူတောင်းခြင်းအဖြစ်ကျွန်တော်တို့အဆုံးသက်သွားကြရအောင်ဖခင်ကျေးဇူးများကြီးတင်ပါတယ်ဒီကနေ့နှုတ်ကပတ်တော်အတွက်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်အသက်တာမှာကိုရောပြုခဲ့သောကောင်းမြတ်ခြင်းကိုရောပြုခဲ့သောတက်တည်တွေကိုယုံကြည်သောသူရှိမှပြန်လည်တက်တည်ခံတော့အခွင့်ကိုပေးသောကျေးဇူးတော်ချီးမွမ်းတယ်ကိုရောဘုန်းတော်ကိုရောနာမတော်တားရဲ့ထင်ရှားတောင်းဖြစ်ပါစေကိုရောကကျွန်တော်ကောင်းကြီးပေးခဲ့တာဖြစ်တယ်ထိုနည်းတူယနေ့ online မှာကြည့်နေသောသူများကိုလည်းဟိုကျွန်တော်ကောင်းကြီးပေးတာထက်အစာပေါင်းမြောက်များစွာတားရဲ့ကောင်းကြီးပေးပါကျွန်တော်ကိုလွတ်မြောက်စေတာထက်ဒီနေ့ online မှာကြည့်နေသောသူအယောက်တိုင်းတို့တတမှာလွတ်မြောက်တော့အခွင့်ကိုရောပေးပါဘလို့ချင်းတော့ချင်းနေကြုံတွေ့ရတယ်ကျွန်တော်မသိဘူးကိုရောတိုးတော်လေဘလောက်ထိဝန်းနေစရာအချိန်နေတဲ့တို့ကြုံတွေ့နေရတယ်မသိဘူးကိုရောတိုးတော်ညာလေကိုရောရဲ့နှုတ်ကပတ်တော်တမာတရားကတို့ကိုလွတ်မြောက်စေပါကိုရောနှုတ်ကပတ်တော်တမာတရားတို့အတ္တတော်အလင်းပေးပါကိုရောနှုတ်ကပတ်တော်တမာတရားတို့အတ္တတော်ခွန်အားပေးစေပါကိုရောနှုတ်ကပတ်တော်တမာတရားတို့အတ္တတော်ရိုက်နေတဲ့ခြေလမ်းတွေကိုပြန်လည်ပြီးတော့အားပေးစေပါဟာလေလုယာကိုရောဟာကျွန်တော်တို့ရဲ့တိုးထင်းရှင်ဖြစ်တော်ကြောင်းကျွန်တော်လမ်းခီးကိုတမာတရားလမ်းထဲမှာအစဉ်တွင်တင်လမ်းပြကောင်းရင်ပြီးမယ်ဆိုယုံကြည်တယ်ကိုရောယုံကြည်ပါတယ်နေ့စဉ်နဲ့ကိုရောတရားလမ်းထဲတို့ကျွန်တော်တို့ပို့ဆောင်ပါလမ်းပြပါကောင်းကြီးပေးပါကျွန်တော်တို့အသက်တာကိုကိုရောဘုံတော်အတွက်ကိုရောနိုင်ငံတော်အတွက်ဒဇာဗလာဖြစ်အသုံးပြုတော်မူပါယေရှုနာမ၌ကျွန်တော်တို့အသက်တာအတိအထိကိုဆက်ကပ်နိုင်ဆုတောင်းကြပါဘုရားသခင်အာမင်ရောက်တိုင်းဖတ်သခင်ကောင်းကြီးပေးပါစေအာမင်